ချင်းမိတ်ဆွေများအားလုံးပဲမင်္ဂလာပါကိုကြီးတောင်ကြီး channel ကနေကြိုဆိုလိုက်ပါတယ်ကျောင်းနဲ့ကိုကြီးညီပါကိုကြီးတောင်ကြီးနဲ့ဆာတတ်ခေါက်ယူပါဆရာမင်္ဂလာကိုမင်းကလည်းမမီလာတော့ဘူးဘာမှမပြချင်ဘူးခင်ဗျအိမ်လာပြီတော့ဆရာကြီးတွေလုံနေတာဟုတ်တာနဲ့လေကျွန်တော်ကဟိုဆရာတို့လိုဟိုကိုမေကိုနိုင်လို့တော့နင်းနာခံခဲ့တာမရှိပါဘူး။ဒါပေမဲ့အခုချိန်မှာတော့တစ်ချိန်တော့ကိုမလုံခိုင်းနိုင်တာကိုအခုလုံနိုင်တဲ့အချိန်မှာလုံတယ်လို့ပဲပြောထား။ဟုတ်ကဲ့။ကျွန်တော်အဓိကတော့ပညာရေးကိုပဲအရန်အားတာ။ကျွန်တော်တာသမီလည်းပညာသင်ပေး။အခုကျွန်တော်မေးချင်တဲ့မေးခွန်းတွေတော်တော်များများမေးပြီးသွားပြီ။အကိုကလည်းတော်တော်များများဖြေပြီးသွားပြီ။ကျွန်တော်သိအထူးဖြေပြောစရာမရှိဘူး။ဒါပေမဲ့အဖြေနှစ်ခုကျွန်တော်မရဘူး။အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့သင်ပေးတဲ့မျိုးဆက်သစ်တွေကိုဗမာပြည်ကမျိုးဆက်သစ်နဲ့ပေါင်းစပ်ပေးဖို့မှာအခုလိုမျိုးအခုအရှိကပြောခဲ့တဲ့အကူဒီမှပြောခဲ့တယ်လို့တခခုဂျာကန်ရှိမှလောက်ရမယ့်စင်ကိုကျွန်တော်ကြော်သွားတယ်ဟုတ်ကဲ့ကျွန်တော်သွားမယ်လည်းမပြောဘူးသွားမယ်ဆိုတော့သွားပြီးတော့မှကျွန်တော်အကြောင်းတစ်ခုမှဟောပြောပလိုက်တယ်အဲ့ဗီဒီယိုက Facebook မှာကျွန်တော်ဟုတ်ဟုတ်တပတ်ကြာတော့မရှိတော့ဟုတ်ဟုတ်ဟုတ်ကဲ့အဲ့မှာ20ရက်ကြာတော့ပြန်ရောက်မှာကြည့်တယ်လို့တယောက်မှမရှိတော့ခြေထားလည်းမရှိတော့ comment လည်းတခုမှမရှိတော့အဲ့တော့ဘာပြောလဲဆိုတော့ကျွန်တော်ရဲ့လုံနိုင်တဲ့အဝေးရောက်ပြည်သူတွေရဲ့လုံနိုင်တဲ့ဆိုတာတူတော်တော်စင်မှာအာကျေလို့ရတာ Facebook မှာပဲအာကျေလို့ရတယ်။အဲကျွန်တော်တို့ဒါဟိုအကျိုးရှိနေတာနဲ့တုံးမယ်ဆိုလို့ရှိရင်အဲ့ဒါတွေကျွန်တော်တို့ကဖြည့်ဆည်းခံတာ။အဲ့ဒါတွေကဟို Facebook ဆိုတာတခြားကုမ္ပဏီတူပေါ့နော်။ဒါပေမဲ့ဆရာ Official ကိုကျွန်တော်ကမေးချင်တာကတော့ဒီလိုစာပေတိုင်းဝိုင်းနုပညာတိုင်းဝိုင်းအဲဆရာတို့ဟိုပညာရှင်တိုင်းဝိုင်းနောက်ပြီးတော့ဒီ Shutdown တိုင်းဝိုင်းပေါ့နော်။ဆရာတို့ရဲ့ဒီနောက်ဝေးမျိုးဆက်တစ်ခုဝေးတဲ့အချိန်မှာကျွန်တော်တို့ဒီကိစ္စမျိုးဆက်နှစ်ခုပေါင်းဆက်ပေးဖို့ကဆရာတို့ဖက်ကလည်းဘာလုပ်ပေးဖို့ရှိတယ်လဲဆိုတာရယ်ကိုမင်းကိုနိုင်ကိုမေးချင်တာကြတော့ခုလိုမျိုးကျွန်တော်တို့လုံနိုင်တဲ့အလုပ်ကိုလုံနေတဲ့အချိန်မှာအားမပေးရင်ကျွန်တော်ဘယ်လိုလုပ်ဆက်လုပ်နောက်မျိုးဆက်ကျွန်တော်ပြောရသိခဲ့တယ်နောက်တစ်ခါကျွန်တော်ဗမာပြည်သွားပြီးတော့မှပြောမယ်ဆိုမယ်လုပ်မယ်ဆိုတဲ့အခါမှာဒီကလေးတွေကျွန်တော်ဘယ်လိုလုပ်အားပေးမလဲသူတို့နောက်ဆုတ်သွားတယ်ကိုမယုံမရှိနဲ့သူတို့နောက်ခေါက်သွားဖို့မရဲတော့ဘူးဒီအုပ်စုလိုဒီလိုအတွေ့အကြုံရှိတဲ့လူမပြောနဲ့ကလေးတော်မရဲတော့ဘူးအဲ့ဒါကိုကိုမင်းကိုနိုင်တို့ဟိုဘာလုပ်ပြီးမလဲဆိုတော့မေးချင်ပါဘူးဒီလိုစိတ်ခံစားချက်ကိုကိုမင်းကတော့ပြောပြချင်ပါတော့ဆရာဦးပေချေတော့ကျွန်တော်အိမ်မေကုန်းလေးဖြည့်စီချင်ပါကြားရတယ်ဖြည့်ပေးကျေးဇူးပါပြီပါဆရာတင်ခိုင်းဘူးအရှင်ပြီဘာမလဲမြိုင်ရှောက်ပြီးစေပြချွေးလိုက်ကကျွန်တော်ကတော့ဟိုနိုင်ငံကြီးဓမ္မားလေးလို့တော့မဟုတ်ဘူးပြကျွန်တော်လူအများနဲ့တိတ်ပြီးတော့အောင်းမိပြီအလုပ်မလုပ်တတ်ဘူးအလုပ်တတ်တော့ကိုယ်လမ်းရလောက်ရမှာပေါ့လေအဲလုပ်တဲ့ခါမှာဆော့ဆော့ပြောတဲ့ဒီကလေးတွေရဲ့မြန်မာသားကိုတင်ကျင်စိတ်တို့ဆိုတော့နိုင်ငံဒီနိုင်ငံလာပြီးအသိညာကိုဟိုဘက်နိုင်ငံလူငယ်ကိုပြန် share လုပ်ဖို့ဆိုပါကျွန်တော်ကကာတွန်းအတက်ပညာကိုသုံးဖို့ဆိုပြီးရွေချက်မြေနံထားတယ်ထားတဲ့အခါမှာအတူချုပ်ပဲဖြေပါမယ်နော်ဟုတ်ကဲ့ဟိုကိုပါကကိုပဲပွားယူပါကျွန်တော်တို့ကတခါလေးမရတာလေးမပြီးတတ်လို့တခါလေးယူဆတယ်မရတာလေးမပြီးတတ်လို့သူ့ရင်နဲ့ရောက်အောင်မပြီးတတ်လို့အဲမျိုးရောက်ရသည်ချင်းရောက်အောင်ပြီးဆိုတဲ့အတိတရားရအဲ့ဒီလိုရောက်အောင်ပြီးဆိုမှအနုပညာကိုကူညီခံရပါတယ်အနုပညာကိုကူညီခံတဲ့အခါမှာကျွန်တော်တို့entertainment or infotainment လို့ဆိုရတဲ့ပေါ်ရှိပါတယ်။ကျွန်တော်ကကတ်တွန်းကိုကိုမင်းကိုလိုက်ပြောသလိုသူတို့ထောင်ကြခဲ့တာကျွန်တော်တို့အကြောင်းဆိုရယ်ဆိုကလေးဟာတော်ဝတ်တပြည့်မှတ်ပါလေ။ဘာလို့ဆိုကျွန်တော်တို့က critic လောက်တာကိုကျွန်တော်တို့ကတ်တွန်းကိုကျွန်တော်အများဆုံးသုံးခဲ့ပါလေ။ critic လောက်တယ်ဆိုတာဒီသူတို့ကပတ်ကပတ်လောက်တာနော်မဟုတ်ကဟုတ်ကလောက်တာကိုကျွန်တော်တို့ point out လောက်တာ။အဲ့မဲ့အဲ့ဒီလူတွေကျွန်တော်တို့အဲ့ဒီသူတို့ကိုပိုင်တော့လို့တဲ့ကတော့စဉ်းစားပြပါလေကျွန်တော်တို့ကအဲ့တော့ကျွန်တော်တို့ကိုယ်တိုင်းကသူတို့ကကျွန်တော်တို့ကတော့မဖတ်ပါဘူးစဉ်းစားပြဖို့ပဲဖတ်ပါလေကျွန်တော်တို့ကပြောင်းနေခြင်းတို့ဥပကျန်ရေးခဲ့တဲ့ကတော့ထောက်กว่าเนาะဟို20လောက်ကရေးခဲ့တဲ့ကတော့အခုချိန်ထိခင်ပြီတယ်ဘာလို့ခင်ပြီလဲဆိုမပြင်းလို့မပြေလို့အဲ့လိုပဲကျွန်တော်ရေးတဲ့ကတ်တုန်းကလည်းအခုချိန်ထိမဆလာတော့ကျွန်တော်ရေးခဲ့တဲ့ကတ်တုန်းကအခုချိန်ထိခင့်မိတယ်မပြေလို့ကျွန်တော်တို့ကမပြေတော့ကျွန်တော်ခင့်မိတော့ဘယ်ဝန်းသာပါမလဲ
အဲ့တော့ကျွန်တော်ကကတ်တူကိုဘာမှသွားနောက်ပိုင်းတွေ့လာဆိုကျွန်တော်ဒီနည်းနည်းပါးပါးပညာလေ့လာဖြစ်ပါတယ်ဖြစ်လာပြီတဲ့အခါမှာဒီကတ်တူက critic ဒီလိုဝေးပန်းတာတွေမကဘူးဟိုအဲ့ဒီလို simple simplify ဖြစ်အောင်လုပ်လို့ရတဲ့ဟာရှိတယ်အဲ့ဒီအခါမှာဆိုပါတော့ကျွန်တော်တို့ကဆိုတော့သမိုင်းပေါ့သမိုင်းဆိုရင်ကျွန်တော်တို့ကဘာမှလို့ဆိုရာသွင်းလို့လည်းခေါ်တယ်အဲ့ဒါတပိုင်းဆိုပါလေဆိုရင်ကျွန်တော်တပိုင်းတပိုင်းတို့ကျွန်တော်အဓိပ္ပာယ်သိချာပတိဘူးရာဇဝင်ဆိုလဲအဲ့ဒီကမှအင်္ဂလိပ်လိုကြာ history လို့ခေါ်တယ်ဒါပေမဲ့ကျွန်တော်ဒီအမေရိကမှာကျွန်တော်ပညာသင်ပြီး2000နှစ်ကပြန်သွားတော့စင်ကာပူမှာကျွန်တော်စာအုပ်ပေါင်းစုံတော်တော်ဝါသနာပါပါတယ်အဲ့ဒီလေးဝယ်လဲဝယ်ပါလေကျွန်တော်အမေရိက2000နှစ်ပြန်တော့စာအုပ်ပေါင်း600ဝယ်သွားတယ်ကျွန်တော်ဟိုရောက်တော့စင်ကာပူမှာကျွန်တော်တဖက်နေတယ်အဲ့ check လိုက်ပြီလို့ကျွန်တော်နည်းနည်းပါးပါးကြိုးလို့စောက်ဆိုင်နေကျွန်တော်လေးဒါပေမဲ့ကျွန်တော်တစ်ခုပဲကူဒီဇိုင်းရအဲ့ဒီ၅တန်း၆တန်းကိုစစ်ဘူးနိုင်ငံပြထန်းနဲ့သမိုင်းဆောင်ကဖြစ်စီလို့လည်းရေးမထားဘူးရာတွင်လို့လည်းရေးမထားဘူးသမိုင်းကိုလည်းရေးမထားဘူးခေါင်းစဉ်သူ့စောက်ကဟို assessment ပုံပုံနော် textbook က understanding our part နာမည်ကွာကျွန်တော်တို့ကအခုကိုမင်းကိုနိုင်ပြီပြောတယ်ဒီရက်စရာပြောတာဆိုကျွန်တော်လည်းကျေးဇူးတင်ပါတယ်ဘာလို့ကျွန်တော် idea အများကြီးရကျွန်တော်ကတော့အရင်ဥက္ကဋ္ဌနေလေကျွန်တော်ဖူတော်ဝင်တော့ကျွန်တော်တို့ကဂျားကန်လူပါကျွန်တော်တို့ဒီလောက်ကောင်းတဲ့ဟာတွေကိုကျွန်တော်ကအမြင်နဲ့တွေးနေလွယ်လွယ်နဲ့ဘယ်လိုဖြစ်အောင်လုပ်မလဲကတ်တွန်းဆိုတာ simplify လုပ်တယ် visualize လုပ်တယ်အဲ့တော့လွယ်လွယ်နဲ့ဘယ်လိုရောက်လို့ကျွန်တော်ကြိုးစားပါအောင်မယ်လို့ပြောချင်ပါတယ်အခုလောကိုညင်ညင်တောင်ကြီး channel ပါအချောင်းအရာတွေကိုနားဆင်ကြည့်ရှုပေးလို့အထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာဒီစီစဉ်ကိုကြိုင်းနှစ်သက်တယ်ဆိုရင်တော့ subscribe နဲ့ like လုပ်ပြီးတခြားသူတွေကြည့်ရှုနိုင်အောင်ပြန်လည်မျှဝေပေးပါကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာရှင်လန်းချမ်းမြေကြပါစေ